အဲ့တော့မင်းရတွေကဒီသူထားကြည့်ရအခုကဒီဒီညာထိုင်နေကြစစ်စုံပါမှန်ပါအတိတ်ဆိုတာဟိုဘက်ကပြီးရဲ့မှန်ပါအတိတ်ဒီမှာအတိတ်နဲ့အနာဂတ်ကလေးကနေလူကြီးမာလေးရှုပ်တယ်ရေရှုပ်ဒီကမ္မထာန်တိုင်းလေလူဝဲစမျိုးဘာလို့ဒီလူဝဲစမျိုးနဲ့လုံနေကြတယ်မှန်ပါတယ်ဘာလို့လဲဒီအတိတ်ကိုသဘောမကျဘူးအတိတ်ကဘယ်မလို့ဆက်ဒီဘက်လုံးပဲမှန်ပါလုံးပဲပါလုံးပဲသူကဘာရှိလို့သူ့ကိုအနှိမ့်စာသူ့ကိုဒုက္ခကွာလို့မရပါဖြစ်ပါဖြစ်ပါအတိတ်ရုပ်အတိတ်ရုပ်မနဲ့တော့ရုပ်ကအနှိမ့်စာဟုတ်ပါဘူးကွာနှိမ့်စာအဲ့ဒီအနှိမ့်စာဒုက္ခအနတ္တတက်ဖို့ကျန်ဒီဘုရားလာခဲ့ဆိုမဖြစ်သေးတဲ့အနာကနော်အနာကကြတာတော့လေဆိုတော့သမားတို့မချွေရဟုတ်တော့ဘာလို့မရလဲဆိုဖြစ်လို့ဖြစ်လို့ရှိလို့ရှိလို့လည်းသမားတို့မရပါဘူးလို့ပြောနေတယ်ဟုတ်ကိုယ်ကဘာသာပြောတာကိုကိုယ်ကသိကြနေတာခဲ့ဟုတ်တယ်ဟုတ်ဘူးဒီအနာကကလည်းအဲ့ဒီလိုသမားရောင်းဝမ်းဝဖြစ်အတိတ်အနာဂတ်ပြစ်စုံမှန်တာအတိတ်ကမမြဲဘူးအနာဂတ်လည်းမမြဲဘူးဆိုအနာဂတ်ချင်းမှမဖြစ်သေးဘူးလားခင်ဗျားတို့ဘယ်နဲ့လုပ်ပြီးလို့မမြဲတာသိတယ်။ဟောမသိရဘူးမမြဲတဲ့သဘာဝကပေါ်ပါမှာဟုတ်လား။ဟောအတိတ်ပြန်ကြည့်လိုက်ရင်တော့ပေါ်တယ်။မှန်မမြဲတဲ့သဘာဝ။အဲ့ဒီမမြဲတဲ့ရုပ်အဲ့ဒီရုပ်ဆိုတော့ဘာလို့ဒါရုပ်ဒီလိုဟောအဲ့ဒီဖြစ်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 ဆိုတော့ဥပါဒဝေယသဘောမျိုးနဲ့မျိုးရဲ့ပစ္စည်းလက်ရှိပစ္စည်းရောတက်မဲ့ပစ္စည်းရောဒါလည်းမဟုတ်ဘူးဟောဟိုတက်မဲ့ရဲ့နည်းနေရဲ့သိရဲ့မသိဘူးလားဟောပါဘာလဲဒီဘုရားမြဲလားမမြဲပါမမြဲဘူးဖြစ်နေတာအဲ့ဖြစ်နေရင်အဲ့ဒီဖြစ်တဲ့ပစ္စည်းကိုတူတောင်းထားဖို့ကိုယ်ကကြီးကြီးတွေပဲနေဆောက်ထားလို့ဟောလားဆောင်းဘုဒ္ဓရောင်းဘုဒ္ဓနဲ့လျှောက်မလေးဘူးသူကဘုရားကအဲ့ဒီဟာလျှောက်ကြရလဲမရှိဘူးဟောဒီတော့အဲ့တော့အနာကဆိုတာကမဖြစ်သေးဘူးမဖြစ်သေးဘူးဆိုတာလည်းမရှိဘူးအတိတ်ဆိုတာကလုံသွားပြီလုံသွားတာတော့ရှိသေးတာရှိတော့မရှိဘူးအဲ့တော့အတိတ်အနာဂတ်ပြစ်စုံပါဏအတိတ်နဲ့အနာကရှိအဲ့တော့မျိုးကြီးလို့ဆိုပါတော့မနက်ကစခဲ့တာနဲ့နေ့ပြင်ကစမှာဘယ်ကျင်းကပူစပ်ပြောဟောတရားအယုတ်ကြည့်တယ်တော့မဟုတ်ဘူးအဲ့တော့ဘုရားဟောပြခဲ့တာကမနေ့ကစက်လက်စက်တယ်နေ့ပြင်ကလည်းစအုံးမယ်ခဏစက်တာဘာဖြစ်လို့ဒီလိုလာအဲ့တော့ပြစ်စုပါပြစ်စုပါဟုတ်လားအတိတ်နဲ့အတိတ်တော့လည်းပဲစက်တော့စက်တာပဲဟုတ်လွန်သွားတော့ဒီပြကြတော့ဘူးမှန်ဟုတ်လားလွန်သွားတော့ပြီအနာဂတ်ကမပြီးသေးဘူးမလားဒီလိုအဲ့တော့မဖြစ်သေးတဲ့အနာဂတ်ကမပေါက်သေးတဲ့ဒီဒီလက်မှာစုပ်သွားလို့ခဏနှမျိုးလားဘယ်မျိုးပါ့ဗျဒီအနာဂတ်မဖြစ်သေးတဲ့ဟာမဖြစ်သေးတဲ့အတိုင်းသွားလို့ရှိရင်တို့ဘာကြည့်ရည်လဲဒီကောအဲ့တော့ကလူတွေဟိုအေး
အင်အားထောင်သားပွေးပြီးနေတဲ့လူတွေကတွေ့တယ်မှန်ပါကလေးလေးရလာတော့ဘူမူလာမှအမေနဲ့ဖေကအမေနဲ့ဖေကကလေးလေးရလာတော့ဘူသာဘူဝါဘူဒီကလေးလေးပြေးသွားတော့ဘူရဲဘူရောဘာလို့ဘူရဲလာတော့မဘူဝဲသွားမှမဘူမဖြစ်ဘူးအတူတည်းပဲအဲ့ဒီမှာဦးဇင်းတို့ဒီအတိတ်တဘောကပေါ်လာတယ်ဟုတ်အဲ့တော့မဖြစ်သေးလားဖြစ်ပြီးသားဒီလိုဟုတ်အဲ့တော့မဖြစ်သေးလားလည်းဆိုးတယ်စက်တယ်ဟုတ်မဖြစ်သေးတဲ့အနာကကလည်းဆေးရတဲ့စက်တယ်ဟုတ်ပြစ္ဆေဘာတဲ့လဲညာစားကြည့်ဘယ်နေမလဲဆိုတော့ဘုရားပါလို့အဲ့ဒါပြစ္ဆေဘာကြတော့ပုံသွားတယ်ပုံစားပုံစားလာအဲ့ဒါကြောင့်ဒီယုတ်ပထမဆုံးကြည့်လိုက်တော့ယုတ်ဟာပါယုတ်ဟုတ်ဟုတ်ဗဒနာယုတ်ကြီးတွေပြောတာလားဟုတ်ဗဒနာယုတ်ကြီးတွေဆိုတာဒီရာဘောတည်သောဝါရောဒေဝနာခန္ဓာရတ္တဩဇာဆိုတဲ့အထကလယုတ်ရှိခုအထကလယုတ်ရှိခုကြီးကိုယုတ်မဟာဘုတ်ဟုတ်လားအဲ့တော့ယူပဒဝါဝဆိုတာဖောက်ပြန်တတ်တဲ့သဘောရှိတယ်ဘယ်ယုတ်ပဲဖြစ်ဖြစ်ဟုတ်ဟုတ်ပဲဖောက်ပြန်နေဆိုတာကိုပြက်သွားတယ်လို့သိစေနားမလည်ဘူး။ဟုတ်ပါဘူး။ဖောက်ပြန်နေဆိုတာဘာပြည်လာလဲ။ကြောင်းလေတော့ဟုတ်။ဟုတ်လား။ပူလာကနေအေးသွားတာ။ဖောက်ပြန်ဖောက်ပြန်။အေးလာကနေပူလာတာအဲ့ဒါဖောက်ပြန်။အဲ့ဒီဖောက်ပြန်မှုလေးလူကငြေဦးငြေရ။အဲ့တော့မဟုတ်ရဲ့အဲ့ဒီဟာကဒီဟုတ်ကလေးလေးဒီဒီခိုင်ပြားပို့တော့ဘူးလေဆိုတာအဲ့ဒါဟုတ်ဟုတ်ကြောင်းလာတယ်အဲ့တော့ဒီကကလေးလေးဒီမှာတော့ဝမ်းမြောက်ဝမ်းသာနဲ့ပါလို့လေအမျိုးမျိုးကြီးမင်္ဂလာအခမ်းအနားတွေနဲ့ပါနေလို့ကျေလို့ရမလားလို့အလကားယူလို့တာမဟုတ်ဘူးသူကဒီအမေနဲ့ဖေကဟုတ်သားလေးဖြစ်လေသားလေးမို့လို့သမီးလေးဖြစ်လေသမီးလေးမို့လို့အနာကရေးနေညို့မှုတကယ်အနာကနေချာပြောပါလားဒီမှာကျုပ်ကအနာကသမားလေးဖြစ်မလားဟာသားလေးကြီးပါဟဲ့ဘုရားမောင်ဟုတ်လားဘုရားအဲ့ဒါတော့ကြီးအနာကကိုလည်းပဲကြီးဖြစ်မှမဖြစ်ရသေးတာကိုစက်နဲ့ညို့မှုဒီအနာကသမားလေးကအကုန်လုံးညဒီသက်သာရရတာလေးတာအနာကအတွက်သက်သာရရရတယ်ဒါလေးကိုရှိတယ်ဒါလေးဘယ်ပြလိုက်ကြတယ်ပဲလူကအနေမသက်တာအဲ့ဒီအနေမသက်တာတဲ့အခါကျတော့ဆင်းရဲတယ်ဆင်းရဲတယ်နဲ့ဩတယ်အဲ့တော့ဒီရုပ်တရားတွေကဖောက်ပြန်လို့ရုပ်ပထဝီအဘောတို့ရောဝါရဆိုတဲ့ဓာတ်ကြီးတွေကဖောက်ပြန်သောသဘောမရှိဘူးသိရတယ်ရှိတယ်ဖောက်ပြန်သောသဘောနဲ့ဒီသစ္စာတွေပဲချက်ကြည့်လို့ဟုတ်လားပြင်းတို့သားတွေအင်းသားတွေသွန်သားတွေကြောပထဝီအနည်းအများကိုလိုက်ကြည့်မှန်ပါတယ်အဲ့ဒါဒီလက်ပံသားတို့သေသားတို့ဝါရဆိုတဲ့ဟာတွေအလကားဟာဖြစ်အဲ့ဒီလိုဖြစ်လာရတာဖြစ်ပထဝီကကျောဘုံပြမှုလေးဖြစ်တယ်ကိုယ်ဟာအဲ့ဒီပထမယာဘောတေဇောဝါရဆိုတဲ့ဓာတ်ကြီးလေးပါးကသူကဓာတုသဘာဝအဖြစ်နဲ့ကြည့်လိုက်ရင်သူ့ကိုပါသွားတူဒီအထဲမှာနေတဲ့ဓာတုသဘာဝကြီးတွေမှာခင်ဗျားတို့ဒီနေနေကြတာမှန်ပါအကောင်လေးတွေအကောင်လေးတွေကောင်းမလေးတွေဆိုပြောက်စီပြက်စီပြက်စီကိုထင်းနေတယ်
အဲ့ဒီကိုယ်ပြားပြီးတော့ညီသားလေးကိုညင်းနေရတယ်ဒီလူဟာဒီဖယားဘက်ကိုလိုက်ဖို့လူလာလူလာလူဘာလို့လဲကိုယ်မျက်စိနဲ့ညင်းနေရတဲ့ဟာကြီးတခုကိုတခါတခါကြည့်လို့မဟုတ်ပါဘူးသူဟုတ်ပါဘူးအဲ့တော့ဒီဥဒိမောင်ဆိုပြီးတော့ငါတို့ကယောက်ျားမင်းမရှိ။ဟုတ်။ဒါတကယ်တိလို့ခမပြောတာပါလေ။ဘူးဘူးစားတယ်စားတာယူအကြဲအကြဲမင်းမရှိနေ။မရှိလို့ဘူးမရှိဘူး။ဟုတ်။အဲ့တော့ဒီပစ္စည်းတွေကဘယ်လာတဲ့ပစ္စည်းတွေဆိုဘယ်လာတာမှမဟုတ်ဘူးဒီထဲကပေါ့။ဟုတ်တယ်။ဟောတရားဒီတရားနာတဲ့အခါဘုန်းကြီးတရားဟောတာကြားဘူးလေ။အားလို့မဟာသမုဒ္ဒရာရေးရာဒီကြီးငါတို့ညနေ900တွေရေးရေးစီကြတစ်နှစ်လုံးလုံးရွာချတဲ့မိုးကြောင့်ပြေးလာတယ်လည်းမရှိဘူး၊ရှာနေလည်းမရှိဘူး။အများကြီးတိုက်မိတယ်။ဟုတ်ပါဘူး။ဒါတော့အားဟောစရာကောင်းတယ်။ဟုတ်လား။အဲ့တော့သင်္ခါရလောကကြီးရဲ့အတွင်းမှာလည်းသတ္တလောကကြီးနဲ့သင်္ခါရလောကကြီးရဲ့အဲ့ဒီတိုင်းဟုတ်ပြောပြရမရှိဘူးပြောလာရမရှိဘူးပြောသွားတာလည်းမရှိဘူးအဲ့တော့ဘယ်ဟာတွေလားပြည်နေတာလဲဆိုတော့ဒီအကုန်လုံးချိုးမှုန့်ပြီးချလိုက်ပြီအကုန်လုံးအကုန်လုံးဒီပင်ရောတော်ရောတောင်ရောကိုရောနွားရောကျိုးရောဟောင်းလူရောယောက်ျားရောမိမာရောအကြည့်တန်ရောအယုတ်ဆိုးရောလှတာရောအကုန်လုံးပေါ်ပြခင်ဗျားတို့ကောင်းတယ်ဆိုတဲ့ဟာတွေကအကုန်လုံးတစ်ခုပါမကြမ်းမကောင်းဘူးဆိုတဲ့ဟာတွေတစ်ခုမှမကြမ်းဘူးအကုန်လုံးရောပြောတော့နှိပ်ပြီးခရကြိတ်ဆိုင်တယ်ဘာမျိုးတသားလေးတစ်ခုလေအဲ့ဒီဒါလာလေးတို့ခုကြကြနော်ခင်ဗျားတို့အခုနဟာကြီးအုံပြောက်ပါဘုရားကောင်းတာမကောင်းတာပြောက်ပါကောင်းတာလို့ဆိုတာလို့လှတာလို့အကြည့်တန်တာလို့မဲတာလို့ယူတာလို့ဒါတရားတကားဟာကြီးအဲ့တော့အကုန်လုံးမှုပြီးရကြည့်လိုက်တဲ့အခါကျတော့ဘာမှမရှိဘာရှိလို့တွေ့တော့အဲ့ဒီခုနကြီးလေပါဝါဒီဆိုတဲ့ဓာတ်ကြီးလေးပါကဓာတ်အဖြစ်နဲ့ရှိဓာတ်အဖြစ်နဲ့ဒီထဲမှာဒီအာကာသလောကကြီးထဲမှာဒီပြည့်စွမ်းနေအဲ့ဒီထဲကိုကျုပ်တို့လူတွေကအဲ့ဒီအာကာသရဲ့ပြည့်နေတဲ့အာဟာရဓာတ်ကြီးကိုကျုပ်ကစားနေတာနှောင်းအဲ့ဒါမျိုးမျိုးလို့ခင်စားတယ်ဘာမှစကားများမင်းနဲ့ကိုလိုခင်ဗျားတို့လှုပ်ချတာလှုပ်ကြဟုတ်လားဒီနေ့လိုလှုပ်ကြတာအဲ့ဒီဒီနေ့ဘယ်လာတာလဲညကြီးကဟိုနောက်ပြန်လိုက်ဟိုညကြီးကြီးခိုက်တာပဲဟုတ်လားမှန်ပါရဲ့ဘယ်တော့မှတလို့ပဲထားတာအဲ့ဒါကောင်းပေါ်ထိုးထားတဲ့ကတိုးလေးကခြွေလေးဆိုတော့ဘယ်သွားမှာညကြီးပြန်အဲ့လူကဘာကြောင့်ယူလာလဲဆိုတော့ငါကောင်းမှာစိတ်လေးကကောင်းနေဟုလက်ငါကြောက်ခွဲမကောင်းဘူးဒီလိုဖြစ်လာအဲ့ဒါကိုကောင်းကြောင်းအောင်ဟောဟူကိုကြောက်ခွဲနဲ့ဒီကြောက်ခွဲနဲ့လူအောင်မဖုံးကြီးဟောဟောဘယ်ဖရဟောမရရလားနေရဟိုဘက်ကလည်းလက်နဲ့ထားတာဆွဲရကဘာမှတော့အနေလောက်တယ်ဆိုတော့ဘာထူးလဲဟုတ်။ဘာမှမထူးတဲ့ဟာကိုသူတို့ကအဆူအမျက်ကြီးလုပ်နေတယ်အဲ့ဒါကိုယ်ကိုယ်ကိုယ်။ဒါတော့ဘုရားပြောတာကအဲ့ဒီဓာတ်ကြီးလေးကနေပြီးတော့ပေါက်ပွားလာတယ်ကွာ။ဥပါဒာယု။ဟုတ်။
အဲ့ဒါသူကရနေတာအဲ့ဒါပဲခုပါတာရေ24နဲ့ဒီ4ခုနဲ့ဟုတ်အဲ့ဒါဥပါဒါရေဆိုသူလွှတ်ထားတဲ့ဟာလေးပြန်ခေါ်လိုက်မဟာဘုရားရောက်မဟာဘုရားဒီကနေဆုထုတ်သွင်းလိုက်ကိုကြီးအမျိုးမျိုးဖုံဖုံဖြစ်အောင်တဘာကြီးမှတည်းလက်စီလေတော့အောင်ဖန်ဆင်းထားတယ်သိကြတယ်အချို့လူတွေဘယ်လိုပြောလို့မရဘူးဟုတ်ဆုံးအဲ့ဒါဒီဘုရားသခင်ယုံကြည်တဲ့ဝါဒတွေသူကပြောကြည့်ပါဘယ်လိုမျိုးဘယ်လိုလုပ်လို့မရဘူးတချို့ဘလောက်ဆိုရဲဆိုဦးမကြီးအိန္ဒိယနိုင်ငံကြီးရောသိဝိဇ္ဇာပြတဲ့သက္ကမကြီးပြောတွေ့တာအင်္ဂလိပ်မကြီးကျမားတယ်အဲ့ဒါဘုရားကြောင့်သွားရင်မတတ်တော့သူကဘုရားတရားအင်မတန်ကြီးရောဥဒ္ဒခာကြီးပေါ့ဗျာ။ဟုတ်။ရတိကုတော်လေးရတယ်ပဲဒီဗမာပြည်လာတယ်လာတယ်ဆိုတာသိတယ်သူ။ဘုရားရှင်ကိုကြောင့်လည်းတွေ့တာသူ။ခရီးရန်ဘုရားရှင်ကိုကြောင့်လည်းဗုဒ္ဓဘာသာဘုန်းကြီးတွေ့တယ်သူ။ညနေကြီးခါဆန်းဆန်းဖြစ်နေတယ်။ဟုတ်။အဲ့ဒါလူတွေလာလာကြည့်လို့မမြင်ကြဘူး။နားနဲ့အဲ့ဒီအမေကြီးရောက်သူကသမာကျမ်းစာလေးကိုသင်ပေးတယ်ခရိယံဖြစ်အောင်ဟုတ်ဝိသောက်ဒါမင်းနဲ့လောက်ရှိတဲ့ခါကျတော့ဦးဇင်းကပြောတယ်ဒီကမိကြီးကျုပ်ကတွေ့နေတာကမနှစ်ရှိပြီခဏတရားတွေနားရတာကျုပ်တော့ပြည့်စုံများပါတယ်ဒီတော့ခဏကဘုန်းကြီးတားလည်းဖြစ်အောင်ကျုပ်ရဲ့ဂေါတမဘုရားအကြောင်းကြီးမှာမကြားကြည့်ပါဘူးပြောကုန်မလို့လေကြားတာကိုငြင်းကြည့်တယ်ဟာဟုတ်ခဲ့တယ်ပြောတာကိုငြင်းကြည့်တယ်အဲ့ဒီလိုလေသူဘာကြည့်ရလဲသူဘာမြင်ဘူးဟောကနာတို့တရားတော်တို့မေကြီးတို့ကပြောပြီးလို့ရှိမှာပဲဘုရားဘာသာကဖြစ်ကုန်ပြီနဲ့ဆရာကဘုရားကျင်တဲ့ငရဲကိုကြည့်တယ်နားပိတ်ထားတယ်ဆက်မှုလေဆရာကလေးဆိုတာဒီလိုကလာလာနဲ့ဆိုပြောသွားရရှိတဲ့ကုန်ပဲဘမသာလေးဆက်လို့နေမှုလေအခါတို့ဘုရားတူရဲ့မတ်တော့ပြလေရဲ့အဲ့တော့တောင်းရမယ့်ဟာတွေလုပ်တာအဲ့ဒီတော့ဒီမြင့်မြတ်တယ်ဆိုရယ်မြင့်မြတ်တဲ့နေရာမှာထားပြီးတော့ဒီလိုကိုယ်ကိုယ်သိတာမဟုတ်ဘူးအမှန်ကဒီဘုရားကမှားတယ်ဒီကမှန်တယ်ဒီလုပ်ကြည့်လို့ရမရှိဘူးတော့မရှိဘူးအမောဘာနဲ့ထွက်လာတယ်ခဏအကုန်လိုက်ထင်လာလိုက်တကယ်ကမှကိုထကုန်ပေါက်သွားတယ်ဒါဒီစားဦးကြီးမျိုးတို့ဒီစားဦးကြီးကိုယ်ကပင်ရလိုက်ရင်ဘယ်ရောက်လဲဒီကြီးရဒီကြီးပဲဟိုဘက်ကနာယီကိုကလာတော့သူကပြင်းမှုခဏလေးပါလေလှုပ်သွားနောက်ဆုံးမိစ္ဆာကပူဇော်နရှင်ရောဒီကြီးပဲဟိုခမနာတူပါရောဒီကြီးရဒီကြီးပဲအဲ့ညကြီးပဲဆိုရသည်အခုခေတ်ကြခင်ဗျားတို့နားလေကုန်ကြပြီဗလားဖြစ်ပြီအနုမြူခေအနုမြူခေဆိုတာပြောဆိုင်တော့ကြားပြီမှန်ကြားပါအဲ့ဒီအနုမြူတွေကိုလူတွေကဖမ်းပြီးတော့အတုံးပြူလာမှန်ဒီကဘာဆန်းကျယ်တယ်ဒီအနုမြူတွေထဲမှာအာဒမ်ပါဘူးလားပါပါတယ်အသက်ကြပါပါပါတယ်အကုန်လုံးပါတယ်အဲ့တော့ဒီအမျိုးမျိုးနဲ့စုပြီးတော့လူတွေအများကြီးလျောင်းလဲလုပ်နေတယ်။ဟုတ်။မသိမသိဖြစ်နေတဲ့လူတွေကိုအဲ့ဒီအမျိုးမျိုးနဲ့တုံးပြီးတော့ကြီးလိုက်ရင်ရှင်းလာနိုင်တယ်။ဟုတ်။ဒီကဘယ်လိုထွက်တာ။နေကြည့်အောင်နေကြည့်ကအဲ့တော့ဒီလမ်းစဉ်အတိုင်းသွားလို့ရှိရင်မြေကြီးကထွက်တဲ့ပစ္စည်းတွေဟာသူ့ယူမှတူတယ်။ဟုတ်လား။ဟုတ်ကျိုးရည်ကြီးရကြသူရတာမကြောက်ပါဘူးဒီလိုရှိဘူးလူတို့ခိုးရကြတယ်မတည်ပါဘူးဘူးဘူး
အဲ့ဒါဘာဝအားဖြင့်ကိုယ်ကရှင်ရဲ့ခဲနေတာကအစရရမတူဘူးဘုရားကခုတ်ပြီးခဲ့တာဘယ်တော့မှမတူတယ်အဲ့ဒါလောက်ဒီဘာဝဓမ္မကြီးလေးကြီးလေးပထမအဘုတ်ဒီဆုံးဝါရောဆိုတဲ့ဓာတ်ကြီးလေးခုနေဝန်နာဝန်နာကဆေးဝေးအဆေးဝေးရောရစီဒါကဝန်နာတာအဲ့ဒီဝန်နာတာကိုသူကလည်းရမရမရအဲ့ဒီဝနာတာကိုသူနားတော့ကြားလို့ရမရဘူးမရဘူးသူကမျက်စိနဲ့လည်းမြင်လို့ရမဟုတ်ဘူးမဟုတ်ဘူးအဲ့ဒါမျက်စိနဲ့မြင်လို့ရတော့ဟုတ်လားအဖြူခေါင်းကနားနေပြီးသိကျင်တယ်အဖြူဆိုတာဘယ်လိုပါလဲကွာဟုတ်တယ်ခဲ့ခမားတို့ကမပြောနဲ့ခမားတို့ဒီလိုလေးကိုတွေ့ကြည့်လားตัวดาวนี่เนลุงเรื่องกับโลกาอยู่เนี่ยတွေ့ထားတယ်အဖြူဆိုတာဘယ်လိုဟာတော့မှပြောရမှာနားလေဟုတ်ပါဘူးတော်ပါတယ်မလွယ်ဘူးသူကတမျိုးအဲ့ဒါသူ့ကြတော့လွယ်တာဟုတ်လားအဲ့ဒီလိုဒီအဖြူဆိုတဲ့ဟာလေးဟာဒီဘယ်လိုမြည်သလဲဝမ်းပဲကြီးနေတူပြီဆိုတော့ဟုတ်လားဒီတော့အဖြူဆိုတာကဟိုနမ်းပဲကြီးနေနမ်းပဲကြီးဟာနမ်းပဲကြီးရပဲနေလို့နမ်းပဲကြီးရဒီလိုဒီလိုဒီလိုစကြည့်တော့ရောဒီလိုလှုပ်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 ကြီးကိုအဲ့ဒါလိုဖြစ်နေဘူးလားအဲ့ဒီကဒီဖြူရွားတဲ့မြည်တဲ့တောင်းတယ်ကြားတယ်ဆိုတာကဝဏ္ဏတာကလေးအဲ့တော့ပထူးကြီးရဲ့ဟောမှာခါလာဟောမှာအဲ့တော့ဒီကဒီထုံလေးရဲ့ဆက်တူလေးရဲ့ဖြတ်ပြီးလို့ဘယ်လိုရောက်သွားလဲအမြင်အောင်ကထုံလေးလည်းမပါဘူးဟိုမနှုတ်လည်းမပါတဲ့အယောက်တစ်မျိုးပေါ်လာဟောမှာအဲ့တော့ကျုပ်တို့လူကလူကျင်တာအဲ့ဒီထုံးစင်းရောင်လေးလို့လုံးလည်းမကြိုက်ဘူးဟုတ်လားမဟုတ်ဘူးတော်ရမကြိုက်ဘူးဒီဟာလို့ဆိုပြီးရသားမရသေးဘူးဘယ်လိုလုပ်လဲအဲ့တော့ပထဝီဓာတ်အဘောဓာတ်တည်ဆဲတော့ဝါရတာဆိုတော့ဓာကြီးလေးပါကသူတို့ပုံတို့လူချော့လုပ်ပြီးခွာကြီးတစ်ခုလုံးမှာသေသေးချာချာဖတ်ကြည့်လိုက်တယ်ခါကျတော့ဘာမှမဟုတ်သူတို့လေးကိုကလားမှန်ပါရဲ့ခေါင်းရခရဆိုတာလေသူတို့လူကိုကလားဟုတ်ဘောလာတာဘာလို့ကြီးတယ်အဲ့တော့သူတို့ကလည်းဖြတ်ပြီးပြောလို့ပြောခင်ဗျားလေဒီဘယ်လောက်ကြီးရဲ့ဆောက်ဦးပဲဖြစ်ဖြစ်ဒီမိုးရင်ခဏဂျိုးဂျင်းဂျင်းဆိုတာတုံးတာမောဟောဝိရိယဟာဒီတုံးတာမောအာတေသောတာကြီးရောင်းနေအဲ့ဒီလိုဒေါ်လာကြီးဓာကြီးလေးသားကဖောက်ပြန်တဲ့အခါကျတော့သမီးဖြစ်တယ်ဖောက်ပြန်တဲ့ဆိုတာဒီမိထတာအောင်လို့နေရဲ့မိသူရောအောင်လို့နေရဲ့အားရောက်တော့ကြီးသေးပြီးသားကနေငါ့ကိုကြားရတယ်ဗလားနာကစကီလို့ဘာလို့ဆိုရင်ဂျပန်မျိုးကြီးတွေဒီတော့မသိဘူးတစ်ချက်ခင်းနေတာလာဖလာပြင်းဟာအဲ့ဒီပြင်းခံတာပါတော့အဲ့ဒီပထမအရောကျေစောဝါရောကိုနိုင်ရဲ့ကိုင်တာမနိုင်တဲ့ဝါကိုင်ကိုင်တဲ့လူတော့ဟုတ်လားဟိုဒီကြည်လို့စားတယ်မတိုင်တဲ့လူအားလို့ပဲအဲ့တော့ပြင်းပြင်းထန်ထန်ဖြစ်လာတယ်တပည့်ရဓမ္မကြီးတွေဝန္နာအရှင်အရှင်ကဘုရားလူ
ဝန္နဂန္ဓာအနနှခေါင်ရတ္တရှားဩဇာဟမ်အဲ့ဒါထပ်လိုက်ရှစ်ခုဆိုတာဒီလိုရှစ်ခုကခွဲလို့ရတာအမြတ်ကျိုးတယ်ကိုအဲ့ဒီတွန်းနေတဲ့ပစ္စည်းတွေကိုကိုကကိုယ်အလိုကောင်းသူကမူရင်းကိုလိုက်ရှာတဲ့ခါကျတော့မူလေးဆုံးမူလေးထက်မူလေးပုံမူလေးလူမူလေးကိုနားပါပါကြည့်တယ်အဲ့ဒီကြည့်ရလို့ကသိပ္ပံပြရားရှင်ဆိုလို့သူတွန်းနော်အခါလာရလို့ဝါနာမလဲလို့ဒီကိုယ်ကမင်းနဲ့အဲ့ဒီချဲကရှိတဲ့ပစ္စည်းတွေတကူပါပါဘူးပြောပြတယ်ဘုရားအဲ့တော့ဒါကြီးလိုလားအစူလိုလားဖြစ်ပြီးဓမ္မကြီးတွေကပြောစုတယ်အဲ့တော့ဘာဒါကြီးလိုလားကနေပြီးတော့ထုတ်ပြလိုက်တဲ့ဥပါဒါယံ24ပါးဆိုတာလည်းရှိသေးတယ်မျက်စိနာနာရှာသပင်ဟမ်လုံးလိုက်တော့သုံးဆောင်ကိုထားတာဒီပစ္စည်းတွေကဘာတွေလို့မဟာဘုတ်ကလုတ်ကြံပြီးတော့ထားတယ်ရုပ်ကိုပြချာနာလို့ရုပ်ကလေးတွေနိုးအမီရပြီးကိုပြပြီးတော့ဒါကိုအဆွဲမြသွားဟုတ်ဟာဘုတ်ကိုကြည့်ရတော့တခုရွှေရွှေတော့ဟုတ်လားလုံးဝအဲ့ဒါသိလာတော့ဘာတွေဆိုလဲမျက်စီဆွဲတယ်နားဆွဲတယ်နှာခေါင်းဆွဲတယ်ရှာဆွဲတယ်32ခုတာတော့ဆွဲတယ်92ဆွဲဆွဲတာအဲ့တော့ခမားတို့တို့တို့မှာ32ဆွဲဆွဲပြီးခလားဟုတ်ပြီဆွဲရတယ်အဲ့ဒါမကြွားနဲ့ခမား36နဲ့ချီထားပြီးခလားဆိုဘယ်လိုယုံယုံခမားမရဘူးလားတဖဲရတဲ့တုန်းကဒီတစ်ချက်ချက်တစ်ချက်ချက်တော့တပ်ပတ်ဒီမညံကိုရသွားတယ်ဆိုတာအဲ့ဒီတစ်ချက်ချက်ချက်ဟုတ်ဘာလို့လဲအဖြစ်ရင်းကိုသိရတဲ့အတွက်အဲ့ဒီကနေပြီးချရတော့ဘုံမှုသိအဲ့ဒါသုံးနည်းအဲ့ဒီမှာပြောအဲ့လိုဒီကျူရာဝါရာစိန်သာရွှေလာလှတာပါလားအဲ့ဒါပထမကြီးပဲဘာပညာပဲလေအဲ့ဒီပထမကြီးသဘာဝကိုသိထားလို့ရှိပထမကြီးကနေထုတ်ပြတဲ့ပစ္စည်းတွေဟာအဟုတ်ဒီဟုတ်ပါမလားမဟုတ်ပါဘူးမဟုတ်ဘူးဟိုမြက်လက်ကြာကြီးမြက်လက်ကြီးအားခါတဲ့ဒီမမှုပြီးရေကူဒီမှာထုတ်ပြချင်နော်အဲ့နားလူတွေတကယ်မဟုတ်ဘူးကြာနော်အဲ့တော့ဝေစားမှုတွေရတဲ့ဒီယာတာနေဆယ်တာနေငါးကြတာနေကိုခက်လက်ပြီးမကုန်းနားဒီလူကြီးတွေကထုတ်ဆုံထုတ်ဆုံပြနေတယ်သူကအဲ့ဒီမြက်လက်ကိုသိနေခါကျတော့ဟုတ်ကဲ့လိုက်ခါကြာ။ကျောင်းမူလေခင်ဗျာ။ဒီလိုဒီသေးတာဒီဘာလို့လုပ်ပါလဲ။ဘောရတခုပဲပို့ဘူး။ဟုတ်လားဟောမစားသေးဘူးကြာဟုတ်။အဲ့တော့ဒီလိုပညာရှိကြီးဟောဒါလားဖြစ်နေတာတွေ့။အဲ့ဒါမဟုတ်တာကိုလုပ်ဘူး။ရောင်းနေ။အဲ့ဒါမဟာဘုရားလုတ်ပြီခင်ဗျာဟာဒီကမဟုတ်တာကြီးပဲလို့သူကစစ်ထားလိုက်တယ်နည်းနည်းပတ်သက်တာဘူးဟုတ်ပါဘူးအကုန်လုံးကုန်လုံးပြည်စီဟုတ်လားဒီနားဒီပြည်စီမဟာဘုရားဒီပြည်စီမဟာဘုရားဒီကိုယ်မဟာဘုရားကိုယ်သမီးမဟာဘုရားကိုယ်သားမဟာဘုရားဟုတ်လားဟိုကြီးကမဟာဘုအဲ့ဒါကြီးအကုန်လုံးမဟာဘုတွေကြီးပဲခင်းရင်တကယ်တော့ပေါ့ရင်ဒုက္ခဆိုတာလာပါဦးမလားပါဘူးဒုက္ခသစ္စာကြည့်လိုက်တဲ့အခါကျတော့အဲ့ဒါကြီးကြည့်နေတာဟုတ်လား
သာဒီသာဒီရီမရဏပြာပြာဘာဘာညာနဲ့ဒုက္ခကြည့်တယ်အဲ့ဒါလိုမရှိဘူးဆိုရင်ဘာဒုက္ခလဲမလိုပါဘူးဘာဒုက္ခလဲတကယ်တို့ရောသွားရတဲ့ဒုက္ခအပြည့်လေမလိုက်တော့အဲ့ဒါတော့ဒီပြင်းပြင်းထန်ထန်သတ္တဝါတွေတွေ့ကြုံပြီးတော့နေရတယ်ငါဘုံလေးဦးနဲ့ဥပါဒါယုံ24ခုဥပါဒါဆိုတာဆိုဟုတ်လားဆိုမဟုတ်ဘူးခုနမျက်ရည်ကြတာအဲ့တော့ရုပ်ရုံနဲ့ပဲတိုက်မယ်။ဒါရီယာမြေလူ၊ဒါရီယာလက်ယူ။ဒါရီယာနေယူရဲ့ဒါကနှာခေါင်းဒီလိုပြောတာတော့မာဘုတ်ပြောက်မယ်။ဟိုပြောက်။အဲ့တော့ဒီရုပ်ဆိုတာတော့ပြောက်နေတယ်၊နာမည်လို့လည်းဆိုတော့ပေါ်တယ်။အဲ့ဒါလောက်ကြီးသူတို့ဒီလူကလူကလည်းဒီအမှန်တရားကိုအမြဲမြင်နေမှာလေဟေ့ကောင်းလားဘုရားဆရာရှင်းနေဒီမှာအမှန်တရားကိုတကယ်ပြောင်းမပြောခင်အဲ့ဒီအမှန်တရားကိုတကယ်မြင်လောကကြီးပြောကြရှိသေးတယ်မရှိတာအပြည့်အစုံမရှိတဲ့အခါကျတော့သိစရာကဘာကြီးဖြစ်လဲ။ဒါကြောင့်ရှေ့ရှေ့ရှေ့ရလူတွေကသိစရာကဘာကြီးဖြစ်အောင်ပျော်ပျော်သားသားပဲ။မင်းတို့ဒုက္ခဝေဒနာကောင်းကောက်ပဲခံရသည်ပျော်ပျော်သားသားတော့ကောင်းကောက်ခံရကြတော့။အဲ့ဒါကောင်းကောက်လည်းခံရသေးတယ်တွေးနေကြရသေးတယ်မတက်တာ။ဒါပါကြောင့်သတ္တဝါတွေရဲ့အလိုဆန္ဒကပါလေ။ဝနကံကြရသဩဇာဆိုရည်တကြီးရှိပါနဲ့ဝနအရှင်လေးပဲအမျိုးမျိုးအရာသာလေးပဲအမျိုးမျိုးအဲ့ဒါလူတွေယူကြည့်လာရင်ဘာဒီပိုးလာအဲ့တဏှာတွေပိုးလာတယ်ပိုးပိုးလာတယ်အော်ရှေ့ကျရသည်ရှေ့လူကြီးတွေဥပါဒါမဖြစ်တဲ့ဟာတွေကျုပ်တို့ဥပါဒါဖြစ်ကြရတယ်။မှန်ပါရဲ့။မှန်ပါရဲ့။ဥပါဒါနာကြီးတွေကမဖြစ်ဘူး။ရှင်းလူကြီးတွေကမင်းတို့မင်းလက်ကလူကြီးတွေမဖြစ်ဘူးလို့။မှန်ပါရဲ့။ဒါလို့ဆိုဝေကြီး။အဲ့တော့ဒီမြင့်ကြီးတွေကဘယ်ကနေထုတ်တာလို့။ဟိုးဆက်ကြော်လာတစ်ခုကနေပြီးတော့ယူရတဲ့ပစ္စည်းတွေလား။ဟုတ်ပါဘူး။မဟုတ်ဘူး။လာလို့တည်းရဲ့ဘာကြောလေအင်္ဂလန်ပြည်မှာလို့ဒီဗမာပြည်မှာလို့ဒီနေဟုတ်လားဟုတ်အမှားတော့ဒီမြေတမြေရဲ့ပါအတမြေရဲ့လောက်ကမြေဆိုတော့ဟာဒီဘူဒီကဟာဟိုဘူအဲ့လိုဒီပို့ရကရနေရတယ်ဒီပထူရာဘောဒီဘောဝါရဆိုတာကြီးလေးပါကနောက်ပြီးလို့ကရနေရမြေကြားဒီပြည်စီနေအဲ့ဒါမြေကြီးပြန်လာတဲ့နေရာတွေ့ခလားမင်းတို့ကလည်းခက်တယ်။ဟိုမြင်ရတဲ့ကြည်ဒီတို့ရှိစားကြတော့မရှိဘူး။ဟုတ်လား။အဲ့ဒါလောက်ကြီးစားဖွယ်ရောသောက်ဖွယ်ရောကြားဖွယ်ရောမြင်ဖွယ်ရောခြိဖွယ်ရောရက်ဖွယ်ရောဆိုတဲ့အဘာဝပစ္စည်းတွေကတုတ်တုတ်ငင်ငယ်တုန်းကမရှိတဲ့ပစ္စည်းတွေတွေ့နေရ။ဟုတ်လား။ဟိုကငယ်တော့မစားဘူး။အဲ့ရရတာရုံအတွက်ရှားတဲ့ပစ္စည်းတွေတိုးတက်မလားမလားဘူးတိုးပါခါပါရရမယ်တို့နာမည်ရဆိုရင်မုတ်စီကျော်မုတ်ဖက်ထုတ်ကဲပြီးတော့ပါတော့ပေါက်ပေါက်ဆုံးခကောင်းကောင်းစားရတာဆိုပေါက်ပေါက်ဆုံးပြီးတော့ဒီလေပဲနဲ့ပါလေတင်းနေလို့ဆိုတာဒီလေဟာဒီလေอยู่ရအကောင်းဆုံးဟုတ်လားအဲ့ဒါကိုစားပြီးတော့ကြည်လာတယ်ခုကတော့လူကျတဲ့ပါတီလို့တချို့တူတူနံပါတ်တော့မခေါ်တော့ဘူးတော့မပြောတော့ပါဟမ်အဲ့ဒီလိုကြီးဒါနဲ့စားဖို့တောက်ဖို့ပြည့်တူတယ်အဝေစားတော့မခေါ်တော့ပါညာအဝေစားရတယ်ကျလို့မခေါ်တတ်တဲ့အဝေအများကြီးအဲနိုင်လုံးတို့ပြိုင်လုံးတို့ပြည်လုံးတို့ဆိုတာဘာမှမဟုတ်ဘူးအဖေကကိုပြည့်ယူရအောင်အဲ့ဒီလောက်ကြီးလူတွေတိုးတယ်ပြည့်ကျွတ်တဲ့နေရာဒီအသိညာကိုပါမလို့ပါလာဒီပစ္စည်းတွေလို့ဒီပစ္စည်းနာမည်ပို့လာ
အဲ့ဒီတွတ်တက်မှုတွေဖြစ်ပြီးတော့လာတဲ့အခါကျလူတွေရဲ့ချမ်းသာရေးလူတွေရဲ့စိတ်ချမ်းသာရေးကအရေးကြီးလားဘယ်နဲ့အရေးကြီးလဲခုနကတော့ပြောတဲ့ပစ္စည်းတွေနဲ့တော့လူကမချမ်းသာဘူးခဏလေးဒီလူသတ်တဲ့လင်းနဲ့ဒီလူမနာတဲ့ရွှေလေးငွေလေးမြေကြီးကထွက်ပြီးတော့ရနေမိမယ်လူကကျင်ရပါလားကျင်ရပါဘူးကျင်ရပြီပရိယေရောက်တော့သုံးနေတာဒီပစ္စည်းတွေနော်ဒီပစ္စည်းတွေကတကယ်ငါ့ကာယကဒုက္ခသေနိကဒုက္ခနှစ်ခုလုံးပေးနေတဲ့ပစ္စည်းတွေလို့ပြောဘူးတော်ပြေမောဟုတ်တယ်အောင်သမဲ့ရှင်ပြေတတ်တဲ့ပစ္စည်းတွေဆိုတာတော့သေယုံမောအဲ့ဒါတော့မိမိတို့လက်ရှိတွေ့ကြုံပြီးတော့နေရတယ်ပထမအဘောဒီဇောဝါရောရဲ့တမန်တော်တွေပေါ့ကွာဟုတ်လားဥပဒါရုပ်တစ်ချက်လေးကိုသူကပြုတ်ထားတယ်အမိအမျိုးမျိုးနဲ့အလုပ်အမျိုးမျိုးကိုလုပ်မျက်စိကမင်းကကြည့်ခဲ့နားကထောင်ခဲ့နှာခေါင်းကရှူခဲ့ရှားကရက်ခဲ့ကိုယ်ကကြည့်ခဲ့အဲ့ဒါကြီးကိုယ်ပြည့်စုံရောက်တဲ့ခါကျတော့သူကရှူပြီးတော့ဒါကောင်းတယ်မကောင်းဘူးပါဘူးများဘူးအဲ့လိုဖြစ်ဒီတော့ဒီသဘာဝဓမ္မကိုသိသိချာချာလိုက်သိကြည့်တဲ့ခါကျတော့ตุ๋นเน่มาบ่ดิเปพยาก็มาทานกินอะไรบ่กูเปตะโกชิมมาทานกินอะไรบ่กูมารู้สัตว์ตอกชูใช้อยู่อย่างนี้อยู่เป็ดจิอี้อี้เนี่ยก็ถั่วละดิพี่สิดิมูเอริพี่สิดิอ่ะจะพานเปลี่ยนไปดูว่าสัตว์ตอกกินจังทุกขันธ์กูมาปฐวีอาบอดิโซวายอสิตะจี4บาเลยလက္ခဏာကိုဆောင်တတ်တယ်ရုပ်ကာရကပစ္စည်းတွေပြန်ပြန်ပြီးတော့ပြီးလျှောက်လာတယ်ဟုတ်အဲ့ဒါရုပ်ပစ္စည်းတွေကဘယ်လောက်ဆန်းကျယ်လာတယ်ဆိုတော့ဒီကောင်းကအုပ်နှောက်ပါလဲနေပြီဟုတ်နောက်ကျခေတ်ကဘယ်လောက်ပြောင်းလာမှာမလဲဆိုတော့လူကောင်းသိနေတယ်လဲနေပါလားအဲ့ဒီခေတ်မှာတို့လို့မြည်နေရတယ်ဟာလေအဲ့ဒီလောက်ကြီးပထူရာဝတ်တွေဆိုဝါရောက်ဆိုတဲ့ဓာတ်ကြီးလေးပါတို့ရေသဘာဝဘူးတကယ်နားလေမဖြစ်နိုင်ကြအကြောင်းမရှိဘူးဟုတ်ပါဘူးဒါပေမဲ့ဒီဇာတ်ရည်ကပြေးဆောင်လာတယ်ဆေးရောင်လေးသုံးမျိုးလေးမျိုးတော့ချပစ်လိုက်ဘူးအယောင်မျိုးမျိုးရအောင်ဘူးမလုပ်တော့ဘူးလုပ်တော့ပါလုပ်တယ်ဆက်တတ်တယ်ဘုရားရေမဇ္ဈိမတုတ်မဇ္ဈိမတုတ်သူတို့ဇ္ဈိမတုတ်ဟုတ်အဲ့လိုပဲမဟာဗုဒ္ဓလည်းပဲကဘာကြီးမှာအရင်ချစ်ဆရာလေးဇ္ဈိမတုတ်ပကြီးဆရာလေးဇ္ဈိမတုတ်ဇ္ဈိမတုတ်ဆွဲထားတယ်ပကြီးတွေသူ့လိုရတယ်မခေဘူးဟုတ်ဟုတ်တချို့ပကြီးကိုရတယ်လိုက်လို့မရဘူးအဲ့တော့လည်းလေးကြလေးပဲကြည့်တယ်ဟိုမဟာဗုဒ္ဓချေထားသေးတယ်သိကြအဲ့တော့ပကြီးဆရာမတတ်နဲ့အဲ့ဒါပါလဲဆိုတော့ပထူရာဘုရားတိုးဝါရောကနေအဲ့တော့သူတို့ကသူ့ခိုးပြီးရုပ်လာတယ်သူက GPC တွေဟာအမ်ဒန်အခုကြီးရဲ့ GPC တွေပဲမဟာဘုရားဆိုနာမည်လဲယောဂကြီးတစ်ခုလုံးသူချေရဲတယ်အဲ့ဒီချေရဲတဲ့ GPC တွေရဲ့အကောင်းဆုံးသမုတ်ထားတာလူတွေကတုံ့ပြန်ဟုတ်လို့အဲ့ဒါကလူတွေကဒီဘက်ကရွှေအကောင်းဆုံးလို့ပါဒီဘက်ကနေကလူတွေကဂျုံကောင်းဆုံးလို့ကျိုးတို့လူကောင်ကျိုးတို့ကမာပြရဲ့ဆံတော်လူအကောင်းဆုံးလို့ပါရွှေနဲ့ဆံတော်နဲ့လက်နိုင်ပါလားမလဲနိုင်မလဲနိုင်ဘူးဒီကနေ့ကလည်းမလဲနိုင်ဘူးမဟုတ်ဘူးအဲ့ဒါရွှေကစားလို့ရတာမဟုတ်ဘူးဆံကလည်းစားလို့ရအဲ့ဒါကြောင့်မဟာလို့လေးဘူးပါလေညရပြတဲ့အချိန်ဆံပြိုးရတဲ့အခါကျတော့ရှင်ရစိတ်သေးတဲ့မနေဘူးမှန်တက်ပါရဲ့အဲ့တော့ဆံမရှိရတာဘူးဆိုတော့ခုနကဈေးတဲ့ချွေလေးကိုတော့မနိုင်ရဘူးအဲ့ဒါလို့ဆံပြားဆက်လှဲ့ပြီးတော့ကြားနေကြတယ်မဟာဘုရားလှုပ်လိုက်ရှုပ်လိုက်နှက်လိုက်လှုပ်ပြီးတော့သွားတယ်ဘယ်နဲ့ဘယ်ဖျားဘယ်ယုတ်ကိုယ်ကမှပန်းကြည့်ကြမဟုတ်
သဘာဝကြကြအားဖြင့်တကယ်တိကျမင်္ဂန်တော်အသိဉာဏ်ဆိုတာကမဟာဘုရားပြုလို့ထုတ်လိုက်တဲ့ကိစ္စတွေပဲလို့ကာယကရှင်လက်သေးသုတ္တဗုဒ္ဓရဲ့တပည့်သားမြင့်ပြီးတဲ့ဘုရားဘာသာကိုညားတာခွင့်အရေးရတယ်အဲ့ဒါဝမ်းလို့ဆက်ဟမ်ဘုရားလူရတာမရဘူးဖရာပဲဖရာပဲဆိုတော့ညာတို့မျိုးရောဟုတ်ပါဘူး။ဟုတ်ပါဘူး။အဲ့တော့မင်းရတွေကဒီသူစားကြည့်ရခုကဒီဒီနေရာထိုင်နေကြတာသစ္ဆုတ်ပံလို့အဲ့ဒါဆိုတော့ဟိုဘက်ကပြီးရဲ့မောအတိတ်အတိတ်ဒီမှာအတိတ်နဲ့အနာဂတ်ကလေးကိုမယ်လူတွေမှာလေရှုပ်တယ်ရေရှုပ်ဒီကမထမ်းတိုင်းလူရဲ့ဇမျိုးဘာလို့ဒီလူရဲ့ဇမျိုးနဲ့လုံနေကြတာမှန်ပါဘူးဘာလို့လဲဒီအတိတ်ကိုသဘောမကျဘူးအတိတ်ကဘယ်မလို့ဒါဒီဘက်လုံးပဲမှန်ပါလုံးပဲပါလုံးပဲသူကဘာရှိလို့သူ့ကိုအနှိမ့်စာသူ့ကိုဒုက္ခဘွားလို့လို့မရပါဖြစ်ပါဖြစ်ပါအတိတ်ရုပ်အတိတ်ရုပ်မနဲ့တော့ကရုပ်ကအနှိမ့်စာဟုတ်ဟုတ်ဟုတ်ဟာနှိမ့်စာအဲ့ဒီအနှိမ့်စာလို့ကအနာတတ်ဖို့ကျန်ဒီဒီကလာခဲ့ဆိုမဖြစ်သေးတဲ့အနာကနော်အနာကကြတာတော့လေဆိုတော့မချိုးရဘူးဟုတ်တော့ဘာလို့ပြောရလဲဖြစ်လို့ဖြစ်လို့ရှိလို့ရှိလို့လည်းမပြောဘူးမပြောပါဘူးကိုပြောနေတာကိုကျင်သာတတ်ပြောတာကိုကတရားနေတာခဲ့ဟုတ်တာဟုတ်ဒီအနာကကလည်းအဲ့ဒီလိုခမရောင်းဝောင်းဝဖြစ အတိတ်အနာဂတ်ပြစ်စုံမှန်တာအတိတ်ကမမြဲဘူးအနာဂတ်ကလည်းမမြဲဘူးဆိုအနာဂတ်ကရှင်းမှမဖြစ်သေးဘူးလားခင်ဗျားတို့ဘယ်နဲ့လုပ်ပြီးလို့မမြဲတာသိတယ်ရှင်းမသိရဘူးမမြဲတဲ့သဘာဝကပေါ်ပါလားဟုတ်လားဟောအတိတ်ကြံကြည့်လိုက်ရင်တော့ပေါ်တယ်မှန်ပါမှန်ပါမမြဲတဲ့သဘာဝအဲ့တော့ဒီမမြဲတဲ့ရုပ်အဲ့ဒီရုပ်ဆိုတော့ဘာလို့ဘာရုပ်ဒီလိုဟောအဲ့ဒီဖြစ်ပြဖြစ်ပြဆိုတော့ဥပါဒဝေယသဘောမျိုးနဲ့မျိုးရဲ့ပစ္စည်းလက်ရှိပစ္စည်းရောသက်မဲ့ပစ္စည်းရောဒါလည်းမဟုတ်ဘူးဟောကိုသိမနေရမြဲနေတယ်လို့သိခဲ့မှချင်းဘူးလားဟောပါဘာလဲဒီသူမြဲတယ်မမြဲပါမမြဲဘူးဖြစ်နေတာအဲ့ဖြစ်နေရင်အဲ့ဒီဖြစ်တဲ့ပစ္စည်းကိုတူတောင်းထားဖို့ကိုယ်ကကြီးကြီးတွေပဲနေဆောက်ထားလို့ဟောလားဆယ်ဘုံပုဒ်တို့ရောင်ဘုံပုဒ်တို့နဲ့လောင်မလေးဘူးသူကဘုရားကအဲ့ဒီဟာလောင်ကြရလဲမရှိဘူးဟောဒီတော့ကအဲ့တော့အနာကဆိုတာကမဖြစ်သေးဘူးမဖြစ်သေးဘူးဆိုတာလည်းမရှိဘူးအတိတ်ဆိုတာကလုံးသွားပြီလုံးသွားတာကရှိသေးတာမရှိတော့မရှိဘူးအဲ့တော့အတိတ်ကနာဂတပစ္စုပန်နာအတိတ်အတိတ်နဲ့အနာကမရှိအဲ့တော့မျိုးအမိဘူးလို့ဆိုပါတော့မနက်ကစက်ခဲ့တာနဲ့နေ့ပြင်ကစက်မှာဘယ်ကျင်းကပူစက်ပြောဟောတရားအရေးကြီးတယ်တော့ဟဲ့အဲ့ဘုရားဟောပြခဲ့တာကမနေ့ကစက်လက်စက်တယ်နေ့ပြင်ကလည်းစက်ဦးမယ်ခဏစက်တာဘာဖြစ်လဲဟိုဒီလိုလားအဲ့တော့ပြစ်စုပါပြစ်စုပါဟုတ်ဟောလားအတိတ်နဲ့အတိတ်တော့လည်းပဲစက်တော့စက်တာပဲဟုတ်လွန်းတော့လွန်းသွားတော့ဒီပြကြတော့
မှန်ပါဗျာဇွန်းသွားတော့ပြီးပြီအနာဂတ်ကမပြီးနေဘူးမလားဒီလိုအဲ့တော့မပြည့်စုံတဲ့အနာဂတ်ကမပတ်သေးတဲ့ဒီစိလက်ပါဆုတ်သွားလို့ခဏနှမျိုးလားနှမျိုးပါပဲဒီအနာဂတ်မပြည့်စုံတဲ့ဟာမပြည့်သေးတဲ့အတိုင်းသွားလို့ရှိရင်တူတူဘာကြည့်ရည်လဲဒီကုသေပါအဲ့တော့ကလူတွေဟိုအင်အားထောင်သားမွေးပြီးရနေတဲ့လူတွေကတွေ့တယ်မှန်ပါကလေးလေးရလာတော့ဒီမူလာမှအမေနဲ့ဖေကအမေနဲ့ဖေကကလေးလေးရလာတော့ဘူးသားမိုးပါဘူးဒီကလေးလေးပြေးသွားတော့မိုးလိုက်မိုးတော့ဘာလို့မိုးရလဲရတော့မိုးဝဲသွားမှမိုးတာမဖြစ်ဘူးအတူတည်းပဲအဲ့ဒီမှာဦးဇင်းတို့အတိတ်ကဘောကပေါ်လာ။ဟုတ်။အဲ့တော့မဖြစ်သေးလားဖြစ်ပြီးသားဒီလိုဟုတ်။အဲ့တော့မဖြစ်သေးတာကလည်းဆိုးတယ်စက်တယ်။ဟုတ်။မဖြစ်သေးတဲ့အနာဂတ်ကလည်းဆိုးရတယ်စက်တယ်။ဟုတ်။ပြစ္ဆောပန်တဲ့လည်းညာစားကြည့်ဘယ်နေမလဲဆိုတော့ဘုရားပါလို့အဲ့ဒါပြစ္ဆုတ်ပံကြတော့ပုံသွားတယ်လို့ပြောတယ်။ပုံစားလာတယ်။အဲ့ဒါကြောင့်ဒီရုပ်ပထမဆုံးကြည့်လိုက်တော့ရုပ်ဟာဘာရုပ်ကို။ဟောပဒါနာရုပ်ကြီးတွေပြောတာလား။ဟောပဒါနာရုပ်ကြီးတွေဆိုတာဇီဝရာဘောတင်တော့ဝါရောဒါကဝဏ္ဏခန္ဓာရတ္တဩဇာဆိုတဲ့အထက်ကလရုပ်ရှိခုအထက်ကလာရုပ်ရှိခုကြီးကိုရုပ်မဟာဘုခ္ခဟုတ်လားအဲ့တော့ယူပဒဟောဆိုတာဖောက်ပြန်တတ်တဲ့သဘောရှိတယ်ဘယ်ရုပ်ပဲဖြစ်ဖြစ်ဟုတ်ဟုတ်ပဲဖောက်ပြန်တယ်ဆိုတာကိုပြက်သွားတယ်လို့သိစေနားမလည်ဘူးဟုတ်လားဖောက်ပြန်တယ်ဆိုတာဘာပြည်လဲကျောင်းလေးကဟုတ်ဟာပူလာကနေအေးသွားတာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကနေပူးလာတာအဲ့ဒါဟုတ်ကဲ့အဲ့ဒီဖောက်ပြမှုလေးလူကမြေဦးမြေရအဲ့တော့မဟုတ်ရအဲ့ဒီဟာကဒီဟုတ်ကလေးလေးဒီရခိုင်ပြားပို့တော့ငူလေးဆိုတာအဲ့ဒါဟုတ်ဟုတ်ကြောင်းလာအဲ့တော့ဒီကကလေးလေးဒီမှာတော့ဝမ်းမြောက်ဝမ်းသာနဲ့ပါလို့လေအမျိုးမျိုးသူမင်္ဂလာအခမ်းအနားတွေနဲ့ပါနေလို့ကျေလိုတယ်မလားလို့အလကားယူလို့ရမဟုတ်ဘူးသူကဒီအမေနဲ့ဖေကနော်သားလေးပြင်လဲသားလေးမို့လို့သမီးလေးပြင်လဲသမီးလေးမို့လို့အနာကရေးနေညို့မှုတကယ်အနာကနေချာနော်ဒီမှာကျုပ်ကနာဂသမားကြီးဖြစ်မလာဘူး။ငါသားလေးကြီးပါဟဲ့။ဟုတ်မှောင်ဟုတ်လား။ဟုတ်။အဲ့ဒါလောက်ကြီး။အနာဂကိုလည်းပဲကြီး။ဖြစ်မှမဖြစ်ရသေးတာဘူး။စက်နှံပြောပြီးဒီအနာဂသမားကြီးကအကုန်လုံး။နော်ဒီသက်သာရရတာသေးတာကြီး။အနာဂအတွက်သက်သာရရတာသေးတာဒါလေးကိုရှိဘူး။ဒါလေးဘယ်ပြည့်လိုက်ကြတယ်ပဲကြီး။လူကအနေမတက်တာအဲ့ဒီအနေမတက်တာတဲ့အခါကျတော့ဆင်းရဲတယ်ဆင်းရဲတယ်နဲ့အိုးတယ်အဲ့တော့ဒီရုပ်တရားတွေကဖောက်ပြန်လို့ရုပ်ပထူရာဘောတို့ရောဝါရဲဆိုတဲ့ဓာတ်ကြီးတွေကဖောက်ပြန်လို့သဘောမရှိဘူးသိရတယ်ရှိတယ်ဖောက်ပြန်တော့သွားနေပြီစစ်သားတွေပဲလျှောက်ကြည့်တော့ဟုတ်လားပြင်းမလို့သားတွေအင်းသားတွေသွန်သားတွေတော့ပထူကြီးအနည်းအများကိုလိုက်ကြည့်မှန်ပါတယ်အဲ့ဒါဒီလက်ပန်သားတို့သေသားတို့ဘာလို့ဆိုလဲဟာဒီအလကားဟာဒီဖြစ်အဲ့ဒီလိုဖြစ်လာရတာဖြစ်ပထူကြီးကချော့ဖို့ပြုမှုလေးဖြစ်မှန်ပါတယ်
အဲ့ဒီပထဝီအဘောတေဇောဝါယောဆိုတဲ့ဓာတ်ကြီးလေးပါးကသူကဓာတုသဘာဝအဖြစ်နဲ့ကြည့်လိုက်ရင်သူ့ကိုပါလွတ်တူဒီအထဲမှာနေတဲ့ဓာတုသဘာဝကြီးပြင်းမှာခင်ဗျားတို့ကနေနေကြတာမှန်ပါအကောင်လေးတွေအကောင်လေးတွေအကောင်မလေးတွေဆိုပြောက်ပြည့်ပြည့်ပြည့်ချီကိုထင်းနေတယ်အဲ့ဒါကိုကပြပြီးတော့နေတာတွေကိုနေနေရတယ်ဒီလိုပါဘုရားဘက်ကိုလိုက်ဖို့လိုလားလိုပါဘူးဘာလို့လဲကိုယ်မျက်စိနဲ့မြင်နေရတဲ့ဟာကြီးတခုကိုတခါတခါကျတော့မဟုတ်ပါဘူးတို့ဟုတ်ပါဘူးအဲ့တော့ဒီဥဒိမောင်ဆိုပြီးတော့ငါသူတို့ကယောက်ျားမှုမရှိဟုတ်ဆိုတော့တကယ်တိလို့ခင်ဗျားပြောတာကဘူးဘူးစားတယ်စားတာယူအကြက်ယောက်ျားမှုမရှိတယ်မရှိတော့ဘူးမရှိဘူးအဲ့တော့ဒီပစ္စည်းတွေကဘယ်ကလာတဲ့ပစ္စည်းတွေဆိုဘယ်ကလာတာမှမဟုတ်ဘူးဒီထဲကပေါ့ဟိုတရားဒီတရားနာတဲ့အခါဘုန်းကြီးတွေတရားဟောတာကြားမှုလို့ဟာလို့မဟာသမုဒ္ဒရာရေးတွေဟာပြည်ကြီးငါးသူညနေ900လောက်ရေးရေးစီးကြတစ်နှစ်လုံးလုံးရွာချတဲ့မိုးကြောင့်ပြေးလာတယ်လည်းမရှိဘူးရှာနေလည်းမရှိဘူးအမြဲတမ်းတိုင်မင်းလေမှန်ပါလက်တော့အားဟောရကောင်းတယ်ဟုတ်လားအဲ့တော့သင်္ခါရလောကကြီးရဲ့အတွင်းမှာလေသတ္တလောကကြီးနဲ့သင်္ခါရလောကကြီးရဲ့အဲ့ဒီတိုင်ဟုတ်ဘူးပြောပြရမရှိဘူးပြောသွားတာလည်းမရှိဘူးပြောသွားတာလည်းမရှိဘူးအဲ့တော့ဘယ်ဟာလေးလားပြည့်နေတာလဲဆိုတော့ဒီအကုန်လုံးချုပ်မှုန့်ပြီးချလိုက်ပြီ။တကုံလုံးကုံလုံး။ဒီပင်တွေရောတောတွေရောတောင်တွေရောကိုယ်ရောနွားရောကျွဲရောဟောက်လူတွေရောယောက်ျားတွေရောမိန်းမတွေရောအကြည့်တန်တွေရောအယုတ်ဆိုးတွေရောလှတာတွေရောအကုံလုံးပေါ်ပြခင်ဗျားတို့ကောင်းတဲ့ဆိုတဲ့ဟာတွေကအကုံလုံးတစ်ခုပါမကြမ်းမကောင်းဘူးဆိုတာလေတခုမှမကြမ်းဘူးအကုန်လုံးရောပြန်သွားနှိပ်ပြီးခါတကြိတ်ချလိုက်တယ်ဘာမှမဖြစ်ဘူးဒါသားလေးတခုလေးပဲအဲ့ဒီဒါသားလေးတခုလေးကြံတော့ခင်ဗျားတို့အခုနာဟာကြီးအကုန်ပြောက်ပါဘုရားကောင်းတာမကောင်းတာပြောက်ပါကောင်းတာလို့ဆိုတာလို့လှတာလို့အကြည့်တန်တာလို့မဲတာလို့ခူတာလို့ဒါတရားအလကားဟာကြီးအဲ့တော့အကုန်လုံးမှုတ်ပြီးရကြည့်လိုက်တဲ့အခါကျတော့ဘာမှရှိဘာရှိလို့တွေ့တော့အဲ့ဒီခုနပြောတဲ့ပါဝါဒီဆိုတဲ့ဓာတ်ကြီးလေးပါကဓာတ်အဖြစ်နဲ့ရှိဓာတ်အဖြစ်နဲ့ဒီထဲမှာဒီအာကာသလောကကြီးထဲမှာဒီပြည့်စွမ်းနေအဲ့ဒီထဲကိုကျုပ်တို့လူတွေကအဲ့ဒီအကာသရဲ့ပြည်နေတယ်အဟာရဓာတ်ကြီးကိုသူကစားနေတာနှောင်းရအဲ့ဒါမျိုးမျိုးလုပ်ကြရတယ်ဘာမှစကားများမနေနဲ့ကိုလူကများလုတ်ချတာလုတ်စားဟုတ်လားဒီနေ့ကိုလည်းလုတ်စားတာအဲ့ဒီဒီနေ့ဘာလာလဲညကြီးကဟိုနောက်ပြန်လိုက်ဟိုမြေကြီးကြီးခိုက်တာပဲဟုတ်လားမှန်ပါရဲ့ဘယ်တော့အမြတ်တို့ရထားတာအဲ့ဒါကောင်းပေါ်ထိုးထားတဲ့ကကြိုးလေးကခြီးလေးဆိုတော့ဘယ်သွားမှာမြေကြီးပြောအဲ့ဒါလူကဘယ်တော့ကြောက်ယူလာလဲဆိုတော့ငါကောင်းပေါ်စိန်လေးကကောင်းတယ်ဟိုလက်ငါကြောက်ခွဲမကောင်းဘူးဒီလိုဖြစ်တာအဲ့ဒါကိုကောင်းကြောင်းအောင်ဟောဟိုကြောက်ခဲတဲ့ဒီကြောက်ခဲတဲ့လူအောင်ဘဖုံးကြီးဟောဟောဘဖရဟောဟောမြဲ
ရလားမရပါဘူးမရဘူးဘုဘကလည်းလောက်နဲ့ထားတာဆိုရကဘာမှတော့အနေနဲ့လောက်တယ်ဆိုတော့ဘာထူးလဲဘာမှမထူးတဲ့ဟာကိုသူကအဆူအမျက်ကြီးလုပ်နေတယ်အဲ့ဒါဘုဘကဒါတော့ဘုရားပြောတာကအဲ့ဒီဓာတ်ကြီးလူသားကနေပြီးပေါက်ပွားလာရတာဥပါဒာယုံနော်အဲ့ဒါဒီမှာကနေလာအဲ့ဒါပဲဥပါဒာယုံ24နဲ့ဒီ4ခုနော်အဲ့ဒါဥပါဒာယုံဆိုသူလွှတ်ထားတဲ့ဟာလေးကြံခေါ်လိုက်မဟာဘုရားရောက်မဟာဘုရားဒီကနေဆုထုတ်ပေးလိုက်ကိုကြီးအမျိုးမျိုးပုံပုံတွေဖြစ်အောင်တဘာကြီးမှဒီမျက်စိလေတော့အောင်ဖန်ဆင်းထားတယ်သိကြတယ်အချို့လူတွေဘယ်လိုပြည့်လို့မရဘူးဟုတ်ဆုံးပါအဲ့ရဒီဘုရားသခင်ယုံကြည်တဲ့ဝါဒတွေသွားပြောချင်ဘယ်လိုမျိုးဘယ်လိုလုပ်လို့မရဘူးတချို့ဘယ်တော့ဆိုရလဲဦးမွန်ကြီးအင်းကြီးရဲ့နိုင်ငံကြီးဒီဥစ္စာပြတဲ့ဒကမာကြီးပြောခုရည်ခင်မလီမကြီးဓမ္မဟောတယ်အဲ့တော့ဘုရားကျောင်းသွားရင်မတတ်တော့သူကလည်းဘုရားတရားအင်မကြီးရောဥဒ္ဓခါကြီးပေါ့ဗျာပို့ရတိကုတော်လေးကလည်းပဲဒီဗမာပြည်လာတယ်သွားတယ်သူကသိတယ်ဆိုဘုရားရှင်ကိုကျောင်းနဲ့တွေ့တာသူကခရိယံဘုရားရှင်ကိုကျောင်းနဲ့ဗုဒ္ဓဘာသာဘုန်းကြီးတွေ့တယ်သူနည်းနည်းခါဆန်းဆန်းဖြစ်တယ်အဲ့လိုလူတွေလာလာပြီးတော့မြေကြ။နားလေ။အဲ့ဒီအမေကြီးရောက်သူကသမာကျန်လာလေးသင်ပြီး။ခရိယံဖြစ်အောင်လို့ပြောချောက်။ဒါမင်းနဲ့လောက်ရှိတဲ့ခါကျတော့ဦးဇင်းကပြောတယ်။ဒီကမြေကြီးကျုပ်ကတွေ့နေတာခဏမနှစ်ရှိသေး။ဘုရားတရားဒီနားရတာကျုပ်တို့အတူပြည့်စည်များပါတယ်ဒီတော့ကနာဘုန်းတူတာလည်းဖြစ်အောင်ကျုပ်တို့ရဲ့ဂေါတမဘုရားအကြောင်းဒီမှာမကြားကြည့်ပါဘူးပြောဖို့မလိုရင်ကြားတာကိုရေးကြည့်တယ်ဟာဟုတ်ခဲ့ဒီပြောတာကိုမေးကြည့်အဲ့ဒီလိုလေသူဘာကြည့်လဲသူဘာမီဘူးဟောကနာလို့တရားတယ်ချို့မေးကြည့်ဒီကွာမေးဒီလိုရှိမှာပဲဘုရားဘာလဲငါဖြစ်ကိုမဖြစ်နဲ့ကြားကိုကြားခြင်းဒီကငရဲ့ကိုကြည့်တယ်နားပိတ်ထားဒါဆက်မလို့ဇာတိဆိုတာဒီလိုကလာတာနဲ့ဆိုကြိုးသွားရရှိတယ်ကုန်ပဲဘမသာလေးနဲ့သာပြုတ်နေဘူးလေအခါတူဘုရားတူရဲ့မတ်တ်ကွက်လေရဲ့အဲ့တော့တောင်းရမယ့်ဟာတွေလုံးတာအဲ့ဒီတော့ဒီညံ့ညက်တယ်ဆိုတော့ညံ့ညက်တဲ့နေရာမှာထားပြီးဒီလိုကိုယ်ကိုယ်ရှိတာမဟုတ်ဘူးအမှန်ကဟိုကကမှားတယ်ဒီကကမှန်တယ်သူလုတ်ကြည့်လို့ရမရှိဘူးတော့မရှိဘူးအကောဘယ်ကနေထွက်လာလဲခဏအကုန်လိုက်ထင်လာလိုက်တကယ်ကမှကိုထားကုန်ပေါက်သွားပြီဒါဒီစားဦးကြီးမျိုးတို့ဒီစားဦးကြီးသူကပင်ရလိုက်ရင်ဘယ်ရောက်လဲမရှိဘူးမရှိဘူးဟိုဘကနာယီကိုကလာတယ်သူကပြင်းမှုမှုကဏ္ဍလေးပါလေလုတ်ကနောက်ဆုံးမိစကားပို့စမ်းလားရှိနေအောင်မရှိဘူးဆောက်ခမနာတော့ရောဒီရရညကြီးပဲအဲ့ဒါညကြီးပဲဆိုတော့ဒီအခုခေတ်ကြခင်ဗျားတို့နားလဲကုန်ကြပြီဗလားဖြစ်ပြီအမှုမြူခေအမှုမြူခေဆိုတာပြောဆိုင်တော့ကြားပြီမှန်ကြားပါအဲ့ဒီအမှုမြူတွေကိုလူတွေကဖမ်းပြီးတော့အတုံးပြူလာမှန်ဒီဘက်ဆန်းကျဲတယ်ဒီအမှုမြူတွေထဲမှာအာဒမ်ပါဘူးလားပါပါရဲ့အသက်တက်ပါပါရဲ့အကုန်လုံးပါ
အဲ့တော့ဒီအနုမူနဲ့စုပြီးတော့လူတွေအများကြီးလျောင်းလဲလုပ်နေတယ်။ဟုတ်။မသိမရှင်းဖြစ်နေတဲ့လူတွေကိုအဲ့ဒီအနုမူနဲ့တုံးပြီးတော့ကြည့်လိုက်ရင်ရှင်းလာနိုင်တယ်။ဟုတ်။ဒီဟာပြောတာ။နေကြည့်အောင်နေကြည့်ရအဲ့တော့ဒီလမ်းစဉ်အတိုင်းသွားလို့ရှိရင်မြေကြီးကထွက်တဲ့ပစ္စည်းတွေဟာသူ့ယူမှသူ့ဟုတ်လား။ဟုတ်။ชื่อได้ยีเนี่ยจ้ะตีราไม่รู้อ่ะไม่รู้ไม่รู้สิรู้ก็คงได้จ้ะไม่ตีอ่ะไม่รู้ไอ้เราว่าอาทิตย์โกก็ชูเนี่ยคืนเนี่ยก็อาจารย์เนี่ยไม่ดูอรุณก็ไม่เข้าไปแล้วเวลาก็ไม่ดูแล้วเออไอ้เราดิตบาวะธรรมจริงๆจริงปฐวีอาโพธิสุวายโยสุเนี่ยဒါကြီးလေးဝယ်နေဝန်နာဝန်နာရာဆေးဝေးအဆေးဝေးရာဟောရချီဒါလည်းဝန်နာတာအဲ့ဒီဝန်နာတာကိုသူတို့ခံရမရောမရောအဲ့ဒီဝန်နာတာကိုသူတို့နားနဲ့ကြားလို့ရမရောမရောตัวเมษีเนี่ยล่ะหนูรู้ยังมามาไอ้ว่าเมษีเนี่ยหนูรู้ยังเหรอฮะอภูเขาเรียกว่าน้าน่ะหนูรู้ที่ยินเนี่ยอภูสระเป็นว่าลงกว่าพอดีแค่ขณะนี้ไม่เปลืองเลยขณะนี้ตะโกเรื่องโตกี่ล่ะตัวต้องนี่เนี่ยลงမင်းကဘာလောကကြီးပဲတွေ့တယ်အဖြူဆိုတာဘယ်လိုဟာတော့မှတ်ပြောရမှာလဲ။ကဘာရုပ်တွေမလွယ်ဘူးသူကတော့မျိုးအဲ့တော့သူ့ကြတော့လွယ်တာအဲ့ဒီလိုဒီအဖြူဆိုတဲ့ဟာလေးဟာဘယ်လိုကြီးသလဲวันเบยินเนี่ยดูเสร็จแล้วโอ้โหแล้วอยู่ซะแล้วอ่ะเจ้าโหงามเบยินงามเบยินถ้างามเบยินอ่ะแค่ไหนดิงามเบยินอ่ะดิรู้ๆดูแลซะดีเด้อเออดูซุ่มๆๆๆไอ้เนี่ยมันเพี้ยนสิกูล่ะไอ้เนี่ยดิชูเรวาเรมีเรจองเรจ้าเลยสุดาวุณฑะกะดิအဲ့တော့ပထူကြီးရဲ့မောင်ပါလေခန့်လားမောင်ပါလေအဲ့တော့ကျုပ်စီထုံးလေးရဲ့ဆက်တူးလေးရဲ့ကြက်ပြီးလို့ဘလို့ရောက်ခွက်အမီရောက်ခွက်ထုံးလေးလည်းမပါဘူးဟိုမင်းတို့လည်းမပါတဲ့အယောက်တမျိုးပေါ်တော့လာမောင်အဲ့တော့ကျုပ်တို့လူကလူကျင်တာအဲ့ဒီထုံးစင်းရောင်လေးလို့လုံးလည်းမကြိုက်ဘူးမဟုတ်ဟုတ်လားမဟုတ်တော်လည်းမကြိုက်ဘူးညာလို့ဆိုပြီးညာသားညာတယ်ဘယ်လိုလုပ်လဲအဲ့တော့ပထဝီဓာတ်အဘောဓာတ်တိကျတော့ဝါရတာဆိုတော့ဓာကြီးလေးပါကသူတို့ပုံတွေးလို့ရှော့လုပ်ပြီးခွာကြီးတစ်ခုလုံးမှာသေးသေးချာချာဖတ်ကြည့်လိုက်တယ်ခါကျတော့ဘာမှမဟုတ်ဘူးသူတို့လေးကူကလားမှန်ပါရဲ့ชาวเนี่ยพะยะสุดาแล้วดูดูดูดาเออตะโกดาล่ะบ่าวยี้เลยเออเออตรุก็เลยทาดิดิโลดิกันน่ะเลยดิบ่าวยี้เหยซอกอูเว้ยพี่ๆเดี๋ยวมูเรียนกันน่ะอยู่เจ๋งเจ๋งสุดก็ต้งน่ะโหวุ้ยยี้อ่ะว่าดิต้งน่ะโหอ่าเดี๋ยวรอยี้ไปก่อนนะအဲ့ဒီလိုဒေါ်လာကြီးဓာကြီးလေးပါကဖောက်ပြန်တဲ့အခါကျတော့သမီးဖြစ်တယ်ဖောက်ပြန်တဲ့ဆိုတာဒီမိထတောက်အောင်လုပ်နေတယ်မိလူရောအောင်လုပ်နေတယ်အဲ့တော့ကိုကြီးသိအပိဒါကနေငါ့ကိုကြားရတယ်ဗျာနာကစကီလူဘာလို့ဒီဂျပန်မျိုးကြီးတွေဘယ်တော့မှမသိဘူး
ချက်ထင်းနေသွားတယ်လာဘုရားပြင်းထန်အဲ့ဒီပြင်းထန်တာပါလေအဲ့ဒီပထမအရောဒီလိုဝါရဲကိုနိုင်နေတာကြိုက်တာမနိုင်တဲ့ဝါကရင်ကြိုက်တဲ့လူလောက်ဟောရဟိုဒီကျေလို့စားတယ်မတိုင်တဲ့လူဝါလို့ငါတို့အဲ့လိုပြင်းပြင်းထန်ထန်ဖြစ်လာတယ်အဘွားကဓမ္မကြီးတယ်ဝဏအရှင်အရှင်အဘိဓမ္မဘူဝဏကန္ဓာအနနှခေါင်ရတရှာဩဇာဟမ်အဲ့ဒါထပ်လိုက်ရှစ်ခုဆိုတာဒီလိုရှစ်ခုကခွဲလို့ရတာအမြတ်တွန်းဟိုအဲ့ဒီတွန်းနေတဲ့ပစ္စည်းတွေကိုကိုကကို့အလိုတောင်းသူကမူရင်းကိုလိုက်ရှာတဲ့အခါကျတော့ဆိုးမှုတွေဆုတ်မှုတွေထက်မှုတွေပုံမှုတွေလုံမှုတွေကနားပါပါကြည့်တယ်အဲ့ဒီကြည့်ရတဲ့ကသိပ္ပံပြရှင်ဆိုလို့သူတွန်းတယ်နော်အခါလာရောဝါနာမလဲလို့ပြောတယ်ဒီကိုယ်ကငင်းနေတယ်နော်အဲ့ဒီထဲကရှိတဲ့ပစ္စည်းတွေတကူပါပါကိုပြောပြတယ်ဘုရားအဲ့တော့ဓာကြီးတို့ကလည်းစုဝေးတာဖြစ်ပြီးဓမ္မကြီးတွေကပြောစုတယ်အဲ့တော့ဘာဓာကြီးတို့ကနေပြီးတော့ထုတ်ပြလိုက်တဲ့ဥပါဒါယုံ24ပါးဆိုတာရှိသေးတယ်ဆက်မျက်စိနားနာရှာသပင်ဟမ်လောကကသုံးဆောင်ကိုထားတာဒီမျိုးစီးတွေကဘာတွေတို့မဟာဘုတ်ကလုတ်ကြံပြီးတော့ထားတယ်ရုပ်ကိုပြချာနာလို့ယုတ်ကလေးညိုးရမြည်ရပြီကွဲပြားပြီတာကိုအဆွမ်းများသွားနော်ဟာကိုယ်ကိုယ်ကိုရဲတော့တခုရဲရဲခေါ်တာလောကအဲ့ဒါသိလာတဲ့ဘာတွေဆွဲလာမျက်စိဆွဲတယ်နားဆွဲတယ်နှာခေါင်းဆွဲတယ်ရှားဆွဲတယ်သုံးစံကုတ်တာတော့ဆိုတော့92ဆွဲဆွဲတာအဲ့တော့ခမားတို့တို့မှာ32ဆွဲဆွဲပြီးဟုတ်လားဟုတ်ပါဘူးအဲ့ဒါမကြွားနဲ့ခမား36နဲ့ချီထားပြီးဟုတ်လားဆိုဘယ်လိုယုံယုံခမားမရဘူးလားတဖဲလက်ထက်တုန်းကဒီတစ်ချက်ချက်တစ်ချက်ချက်တော့ဗတ်ဒီမညံကိုရသွားတယ်ဆိုတာအဲ့ဒီတစ်ချက်ချက်ချဟုတ်ဘာလို့အဖြစ်ရင်းကိုသိရတဲ့အတွက်အဲ့ဒီကနေပြီးချရတော့ကိုလို့သိအဲ့တော့သူကအဲ့ဒီမှာပြောအဲ့တော့ဒီခြူတာဝါတာစိန်တာခြေတာလှတာဘာလဲအဲ့ဒါပထမကြီးပဲဘာပဲညာပဲလေအဲ့ဒီပထမကြီးသဘာဝကိုသိထားလို့ရှိရင်ပထမကြီးကနေထုတ်ပြတဲ့ပစ္စည်းတွေဟာဟုတ်ပြီဟုတ်ပါဘူးမဟုတ်ပါဘူးဟုတ်ဟိုနဲ့လက်ဆရာကြီးနဲ့လက်ဆရာတခါတည်းမမှုဘူးရေခက်ဘူးဒီမှာထုတ်ခွချာနော်ရနားလို့တကယ်မဟုတ်ဘူးကြာနော်အဲ့တော့ဝေစာကူတွေတဲ့ဒီရာဓာနေဆေဓာနေငါးဇာတ်နေကိုခက်လက်ပြီးမကုန်းနာဒီလူကြီးတွေကထုတ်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 ပြနေတဲ့လူကအဲ့ဒီမျက်လက်ပေါ်သိနေခါကျတော့ခုတ်ကလေးနဲ့လိုက်ခါတယ်ပြောမှုလေခင်ဗျားဟုတ်ခုနကဆေဓာကြီးပါဠိလုတ်ပါလာတယ်ဘောရရဲ့တခုပဲပို့ဘူးဟုတ်လားဟောမစားခင်ဗျားဟုတ်အဲ့ဒါဒီလိုပညာရှိကြီးရဟုတ်တယ်လားဖြစ်နေတာဒီအဲ့ဒါမဟုတ်တာကိုလုပ်ရောင်းနေအဲ့ဒါမဟာဘုရားလုပ်ပြီးကြားဟာဒီကမဟုတ်တာကြီးပဲလို့
ဆုံးဖြတ်ချက်ချထားလိုက်လေနည်းနည်းမတက်တာဘူးဟုတ်ပါဘူးအကုန်လုံးကုန်လုံးပြည်စီဟုတ်လားဒီနားဒီပြည်စီမဟာဘုဒီပြည်စီမဟာဘုဒီကိုမဟာဘုကိုသမီးမဟာဘုကိုသားမဟာဘုဟုတ်လားဟိုကြီးကမဟာဘုအဲ့ဒါကြီးအကုန်လုံးမဟာဘုတွေကြီးပဲချင်းရင်တကယ်ရောပေါ့ရင်ဒုက္ခဆိုတာလာပါဦးမလာပါဘူးဒုက္ခသစ္စာကြည့်လိုက်တဲ့အခါကျတော့အဲ့ဓာတွေကိုကြည့်နေတာဟုတ်လားသာတိသရာပြာတိမရဏပိယအပိယဘာပင်ဘာညာနဲ့ဒုက္ခကြည့်တာအဲ့ဓာတွေမရှိဘူးဆိုရင်ဘာဒုက္ခလို့မလိုပါဘူးဘာဒုက္ခလဲတကယ်တွေ့ရင်သွားရတဲ့ဒုက္ခပြည့်နေမလိုက်တော့ဘူးအဲ့ဒါတော့ဒီပြင်းပြင်းထန်ထန်သတ္တဝါတွေတွေ့ကြုံပြီးတော့နေရတယ်။မဟာဘုလေးဦးနဲ့ဥပါဒါယုံ24ခု။ဥပါဒါဆိုတာဆိုဟုတ်လားဆိုမဟုတ်ဘူး။ခုနမျက်ရည်ကြတာ။ဟုတ်ပါဘူး။အဲ့တော့ရုပ်တို့မလဲပဲတိုက်မယ်။ဒါတွေကမြေလူ၊ဒါတွေကလက်ကျူ။ဒါတွေကနေယူရဲ၊ဒါကနှာခေါင်းဒီလိုပြောထားတော့မဟာဘုကြောက်မယ်။ဟုတ်ကြောက်။အဲ့ဒါဒီရုပ်ဆိုတာတော့ပြောင်းနေတယ်နာမည်လို့လည်းပြောခေါ်တယ်အဲ့ဒါတော့ဒီသူတို့ဒီလူသားလူကလည်းပဲဒီအမှန်တရားကိုအမြင်မြင်နေမှာလည်းဟေ့ကောင်းလားဘူးဆရာရှင်းနေပြီလားအမှန်တရားကိုတကယ်ပြောင်းမပြောခဲ့အဲ့တော့ဒီအမှန်တရားကိုတကယ်မြင်လောကကြီးပြောကြရှိသေးတာမရှိတော့အပြည့်အစုံမရှိတဲ့အခါကျတော့ပြင်းစရာကဘာကြီးရှိလဲဒါကြောင့်ရှိရလူတွေကပြင်းစရာကဘာကြီးရှိအောင်ပြေပြောပါပါပဲမင်းတို့ဒုက္ခဝေဒနာကောင်းကောက်ပဲခံရသေးပျော်ပျော်ပါပါဒုက္ခကောင်းကောက်ခံရကြတော့အဲ့တော့ကောင်းကောက်လည်းခံရသေးတယ်ပြင်းနေကြရသေးတယ်မတက်တာပါနောက်ပါကြောင့်သတ္တဝါတွေရဲ့အလိုဆန္ဒကပါတယ်။ဝဏ္ဏကံတရသဩဇာဆိုတဲ့ဒီတကြီးရှိပါအနေနဲ့ဝဏ္ဏအစင်းလေးပဲအမျိုးမျိုးအရာဓာလေးပဲအမျိုးမျိုးအဲ့ရလူတွေယဉ်ကျေးလာရင်ဘာတွေပိုးလာလဲအဲ့တဏှာတွေပိုးလာလားပိုးပိုးလာတယ်အော်ရှေးကြီးဒီရှေးလူကြီးတွေဥပါဒါမဖြစ်တဲ့ဟာတွေကျုပ်တို့ဥပါဒါဖြစ်နေရတယ်မှန်ပါလားမာရဟိုကနာကြီးတွေကမဖြစ်ဘူးရှေးလူကြီးတွေကမင်းတို့မင်းလက်ကလူကြီးတွေမဖြစ်ဘူးဟုတ်လားမှန်ပါလားဒါလို့ဆိုဝေကြီးအဲ့တော့ဒီမကြီးတွေကဘယ်ကနေထုတ်တာတော့ဟိုးဆက်ကြော်လာတခုကနေပြီးတော့ယူရတဲ့ပစ္စည်းတွေလားမှန်ပါဘူးမဟုတ်ဘူးလာလို့တည်းနေရတဲ့ဘာကြိုလေအင်္ဂလန်ပြည်မှာလို့ဒီဗမာပြည်မှာလို့ဒီနေဟုတ်လားဟုတ်အမှန်ကတော့ဒီမြေတမြေရဲ့ပါအတမြေရဲ့လို့ကံပြီးဆိုတော့ဟာဒီဘူဒီကဟာဟိုဘူအဲ့ဒီလိုဒီပို့ရလာရနေရတယ်ဒီပထူရာဘုတ်ဒီဘုတ်ဝါရဆိုတဲ့တကြီးလေးပါကညောက်ပြီးလို့ကစားရမယ်ယူသွားဒီပစ္စည်းတွေအဲ့တော့ငွေကြီးပြန်လာတဲ့နေရာတွေ့ဘူးလားမန္တလေးသွားလေခက်တယ်။ဟိုအဲမြင်ရတဲ့ငွေပြီးတို့ရှိစားကြတော့မရှိဘူး။ဟုတ်လား။အဲ့ဒါလောက်ဘူး။စားဘွယ်ရောသောက်ဘွယ်ရောကြားဘွယ်ရောမြင်ဘွယ်ရောခြိဘွယ်ရောရက်ဘွယ်ရောဆိုတဲ့အဘာဝပစ္စည်းတွေ။တိတ်တိတ်ငယ်ငယ်တုန်းကမရှိတဲ့ပစ္စည်းတွေတွေ့တယ်ရ။ဟုတ်လား။ကိုယ်ကငယ်တော့မစားဘူး။အဲ့ရရတာရုံအတွက်ရှာတော့ပစ္စည်းတွေတိုးတက်ပြလာလာဘူးတိုးပါခါပါလေရမယ်တို့တို့နာမည်ရဆိုရင်မုတ်စီကျော်မုတ်ဘက်ထုတ်ကြပြီးတော့ပါတော့ပေါက်ပေါက်ဆုံးခကောင်းကောင်းကြားရဆိုပေါက်ပေါက်ဆုံးပြီးတော့ဒီလေပဲနဲ့ပါလေတင်းညင်းနေလို့ဆိုတာဒီလေဟာဒီလေอยู่ရအကောင်းဆုံး
ဟုတ်လားအဲ့ဒါကိုစပြီးကြည်လာရတယ်ခုကတော့လူကျတော့ပါလေတို့တချို့တို့တို့နံပါတ်တော့မခေါ်တော့ဘူးတော့မပြောတော့ပါဟမ်အဲ့ဒီလူကြီးဒါပြစားဖို့တောက်ဖို့ရတူရတယ်အဝိစားတော့ကမခေါ်တော့ပါညာအဝိစားရတဲ့လူမခေါ်တတ်တဲ့အဝအများကြီးအနိုင်လုံးတို့ပြိုင်လုံးတို့ပြည်လုံးတို့ဆိုတာဘာမှမဟုတ်ဘူးအခုတောင်ကိုဖြည့်ယူရအောင်အဲ့ဒီလောက်ကြီးလူတွေတို့တည်းပြီးတော့တည်နေရသည်အသိဉာဏ်ကိုပါမလားလို့ပါလားဒီပစ္စည်းတွေတို့ရဒီပစ္စည်းနာမည်ပို့လာအဲ့ဒီတို့တည်းမှုတွေဖြစ်ပြီးတော့လာတဲ့ခါကျလူတွေရဲ့ချမ်းသာရေးလူတွေရဲ့စိတ်ချမ်းသာရေးကအရေးကြီးလားဘယ်နဲ့အရေးကြီးလဲခုနကကပြောတဲ့ပစ္စည်းတွေနဲ့လူကမချမ်းသာဘူးခဏလေးဒီလူသတ်တဲ့လက်နဲ့ဒီလူမနာတဲ့ရွှေလေးငွေလေးမြေကြီးကထွက်ပြီးရနေမိမယ်လူကကျဉ်းပ်တယ်ကျဉ်းပ်တယ်ကျဉ်းပ်တယ်ပရိယေရောက်တော့သုံးနေတာဒီပစ္စည်းတွေ။တော့ဒီပစ္စည်းတွေကတကယ်ငါ့ကာယကဒုက္ခသေဒီကဒုက္ခနှစ်ခုလုံးပေးနေတဲ့ပစ္စည်းပဲလို့ပြောဘူး။ဟုတ်ပါမယ်။ဟောတရားကမဲ့ခြင်းပြုတတ်တဲ့ပစ္စည်းတွေဆိုတာတော့သိရုံပဲ။မှန်ပါ။အဲ့ဒါတော့မိမိတို့လက်ရှိတွေ့ချုံပြီးတော့နေရတယ်။ပရိယာဘောဒီသောဝါရောရဲ့တမန်တော်တွေပေါ့ကွာ။ဟုတ်လားဥပဒါရုပ်24ခုဆိုသူကပြုတ်တာအမိအမျိုးမျိုးနဲ့အလုပ်အမျိုးမျိုးကိုလို့မျက်စိကမင်းကကြည့်ခဲ့နားကထောင်ခဲ့နှာခေါင်းကရှူခဲ့ရှားကရက်ခဲ့ကိုယ်ကကြည့်ခဲ့အဲ့ဒါကြီးကိုယ်ပြီးရှင်ရောက်တဲ့ခါကျတော့သူကကြည့်ပုံပြီးတော့ကောင်းတယ်မကောင်းဘူးပါဘူးညာဘူးလို့အဲ့လိုဖြစ်ရောဒီတဘာဝဓမ္မကိုသိသိချာချာလိုက်သိကြည့်တဲ့ခါကျတော့ตุเลมาบุญพระพยามาทานน่ะเลยกูเบตะโกชิมาทานน่ะเลยบุญกูงารู้สัตว์ตกชูใช้มือยีนี้ก็เป็ดไอ้อี้อี้แท้ก็ถั่วละเลยพี่สิดิเออนี่พี่สิดิอ่ะตะพันเปลี่ยนไปแล้วโตอ่ะสัตว์ตกขึ้นจังโตขันธากูมาปฐวีอาบอดิโซวายอสิตะจี4บาเลยလက္ခဏာကိုဆောင်တတ်တယ်။ရုပ်တာရကပစ္စည်းတွေပြန်ပြန်ပြီးတော့ပြောက်လာတယ်။ဟုတ်။အခုရုပ်ပစ္စည်းတွေကဘယ်တော့ဆန်းကျင်လာတယ်လို့ခင်ဗျားတို့။အဲ့ဒီကောင်းတဲ့အုပ်နောက်ကလဲနေပြီ။ဟုတ်။နောက်ကျခေတ်ကဘယ်တော့ပြောင်းအောင်မလဲဆိုတော့လူကောင်းပြင်းနေနေလဲနေပါလား။အဲ့ဒီခေတ်မှာတို့မြည်ရရဲ့ဟာဟာလေးအဲ့ဒီလောက်ကြီးပထဝီအဝတ်တွေဆိုဝါရော့ဆိုတဲ့ဓာတ်ကြီးလေးပါတို့ရဲ့သဘာဝဘူးတကယ်နားလည်မဖြစ်နိုင်ကြအကြောင်းရှိမှောင်ဟဲ့ဘုရားဆရာလေးကြောက်သွားပြေးသွားမှာလေဆရာကြီးသုံးမျိုးလေးမျိုးတော့ချပေးလိုက်ဘူးအယောင်မျိုးမျိုးရအောင်ဘုရားတော့ပြောတတ်ပါဘုရားလည်းစတတ်တယ်ဘုရားမှာကြတယ်တို့တို့မဇ္ဇတသူတို့ဇ္ဇတမဟုတ်အဲ့လိုပဲမဟာဗုဒ္ဓလည်းပဲကဘာကြီးမှာအရင်ဆေးဆရာလေးဇ္ဇတပကြီးဆရာလေးဇ္ဇတဇ္ဇတဆွဲထားတယ်ပကြီးတွေကသူ့လျာမခေဘူးမဟုတ်ဟုတ်တချို့ပကြီးကိုရတယ်လိုက်လို့မရဘူးအဲ့တော့လည်းလက်ကြလေးပဲကြီးတယ်ဟိုမဟာဘောခြေထားသေးတယ်သိကြအဲ့တော့ဘုရားဆရာမတတ်နဲ့အဲ့ဒါပါလဲဆိုတော့ပထူရာဘုရားဒီဆိုဝါရောကနေအဲ့တော့သူတို့ကသူ့ခိုးပြီးတော့လုပ်လာတယ်သူက GPC တွေဟာအမ်တန်ခိုးကြည့်ရည်ရှိနေတယ်မဟာဘုရားဆိုနာမည်ယောဂကြီးတစ်ခုလုံးသူချဲရတယ်အဲ့ဒီချဲရတဲ့ပစ္စည်းတွေရဲ့အကောင်းဆုံးကိုသမုတ်ထားတာလူတွေကတုံ့ပြန်ဟုတ်လို့အဲ့ဒါတခါကလူတွေကတပြည့်ရွှေအကောင်းဆုံးလို့ပဲ။ဒီနေ့ကနေကလူတွေကဂျုံကောင်းဆုံးလို့။ဘယ်လိုလူတွေကောင်းလဲ။ဘယ်လိုမှမပြောဘူးဆန်တော့အကောင်းဆုံးလို့ပဲ။စ
ဆိုရင်ဇာတ်ဘာနဲ့လဲနိုင်မှာလဲနိုင်လဲနိုင်မူတကယ်ငါလာတော့မလဲနိုင်ဘူးမဟုတ်လားမဟုတ်ဘူးအဲ့ဒါဆိုရင်ဇာတ်ရတာမဟုတ်ဘူးခြံကလည်းဇာတ်ရအဲ့ဒါကြောင့်မဟာတို့နေဘူးပါလေညက်တဲ့ကြတဲ့အချိန်ဆံနေပေါ်နေတဲ့အခါကျတော့ဆိုရင်စိတ်ကြည်တဲ့နေမှာတက်ပါအဲ့ဒါဆာမင်းကြီးရတာဘူးဆိုတော့ခုနကဈေးတဲ့ချွေလေးပုံတော့မနိုင်ရောအဲ့ဒီလိုတန်ရဆက်လှဲ့ပြီးတော့ဈာနေကြတယ်မဟာဘုရားလှုပ်လိုက်ရှုံလိုက်နှက်လိုက်လှုပ်ပြီးတော့သွားတယ်ဘယ်နဲ့ဘယ်ဖျားဘယ်ယုတ်ကိုယ်ကမှပန်းကြည့်တာမဟုတ်တဘာဝကြကြအားဖြင့်တကယ်တိကျမှန်ကန်သောအသိဉာဏ်ဆိုတာကမဟာဘုရားပြုတ်လို့ထုတ်လိုက်တဲ့ကိစ္စတွေပဲလို့กายกาชิงเล็ดติตุตุพุทธะตะเมตานี้ติพุทธะบาตาโหญาติคุณอี้ยะเอ็งน่ะวันนึกฮะโหคุณนี่เหรอไม่อยากหูพะยะเวพะยะเวสรแล้วญาณตุหมู่เอาโหตรงป่ะคุณน่ะบ้าง